ဖေဖော်ဝါရီလ20ရက်နေ့မနက်ပိုင်းကတက်မ2နှစ်နဲ့3သုံးတော့ကအင်အား50နီးပါးရှိတဲ့တက်မတော်စစ်ကြောင်းဟာနော်ဝေကြည့်ရွာကနေမင်းဖူးကြည့်ရွာကိုရဲတပ်ဖွဲ့ဝင်2ဦးနဲ့အတူအင်နောက်စုလူဦးရေစစ်ဆေးဖို့လာရောက်စဉ်မှာမင်းဖူးရွာထိတ်လမ်းမရဲ့တံတားအနီးမှာမိုင်းနှလုံးပါခွဲခဲ့တာလို့ကြည့်ရွာအုပ်ချုပ်ရေးမှူးတွေကပြောပါတယ်ကြည့်ရွာအတွင်းကစစ်ကြောင်းကနေရာယူပြီးချိန်တက်ရရှိတဦးနဲ့ကြည့်ရွာအုပ်ချုပ်ရေးမှူးတို့ဟာအုပ်ချုပ်ရေးမှူးနေအိမ်မှာပဲစကားပြောဆိုနေချိန်10မိနစ်လောက်အကြာမှာပါခွဲတံတွေကိုစတင်ကြားရတာဖြစ်တယ်လို့လည်းသိရပါတယ်အဲ့ဒီနောက်အိမ်မှာရှိတဲ့လူတွေကိုမြေကြီးပေါ်မှာရှင်းရှင်းဝတ်ခိုင်းပြီးကြေးရွာတဲ့အသင့်နေရာယူထားတဲ့တပ်မတော်ကနေရာအနှံ့ပြစ်ခတ်မှုတွေလှုပ်ဆောင်ခဲ့တာဖြစ်တယ်လို့လဲမင်းဖူးကြေးရွာအုပ်ချုပ်ရေးမှူးကပြောပါတယ်ပြစ်ခတ်မှုဖြစ်စဉ်အတွင်းအသက်16နှစ်အရွယ်မယီယီဆိုဟာနေအိမ်ပေါ်မှာပဲကြည်စံထိမှန်ပြီးတည်ဆုံသွားခဲ့တာဖြစ်ပါတယ်အမေဇထွေငါထွက်လာပါရဲ့ညီမရှိစွာကြော်တမသောက်ကိုပါလို့လာပါရဲ့ညီမအမေဟာဟိုအိမ်ဘက်ကနေထွက်လာပါတယ်ညီမလေးကတော့ညီမသားလေးကိုရှီပြီးထွက်လာတာပါကျမကကလေးကိုသူ့စီကယူလိုက်ပြီးအမေနဲ့ကျမကအင်းရှိမှရင်းနေပါတယ်။ညီမလေးကအိမ်ပေါ်ကိုတက်သွားပါတယ်။အဲ့ဒီအချိန်မှာစစ်သားတွေကအားလုံးနေရာယူထားကြပါပြီ။မကြီးပင်နားမှာ3ယောက်၊လမ်းမှာ2ယောက်3ယောက်။အိမ်နောက်ဘက်ကလည်းမကြီးပင်ကိုအကာအကွယ်ယူပြီး2ယောက်3ယောက်ရှိပါတယ်။သူတို့နေရာယူပြီးတာနဲ့ဘုံကွဲတန်ကြားရပါတယ်။အဲ့ဒီအချိန်မှာကျမတို့ကဘေးကအထုပ်အိမ်ကိုတက်ပြေးပါတယ်။ညီမလေးကကိုယ့်အိမ်မှာတယောက်တည်းဖြစ်သွားပါတယ်လို့အဲ့ဒီနေ့ကဖြစ်စဉ်နဲ့ပတ်သက်လို့ဒီဆုံးသူမယီဆိုရဲ့အမဖြစ်သူဒေါ်ဦးလာနှုံကပြောဆိုသွားတာပါပြက်ခတ်နေခြင်းအတွင်းမှာမြင်တွေ့ခဲ့ရတဲ့အခြေအနေတွေနဲ့ပတ်သက်လို့ဒီဆုံးသူမယီဆိုရဲ့မိခင်ဒေါ်ဝီနှုံဖြူကလည်းအခုလိုပြောပါတယ်ကွန်လုံးပိုက်ကတည်းဘရိုနော်ပါအကွန်လုံးဒိုင်းနဲ့ပြက်ခတ်ကြပါတယ်အိမ်နောက်အိမ်ဘေးနဲ့အိမ်ရှိတွေကပြစ်ပါတယ်ကျမတို့ကတော့ဟိုဘက်အိမ်မှာဝက်နေရပါတယ်အဲ့ဒီအချိန်မှာသမီးလေးကိုခဏခဏချောင်းချီးဖြစ်ပါတယ်ဘဲဖက်ကပြစ်လို့ထီသွားတာလဲဆိုတာတော့မသိပါဘူးအင်းအောက်ကိုသွေးတွေစီးကြလာတော့ကိုမြင်ရပါတယ်သူတို့ကအိမ်မှာရှိတဲ့လူတွေအကုန်လုံးအောက်ကိုဆင်းခန်းချင်မှာသမီးလေးကိုလာကြည့်တော့သေနေပါပြီလို့တေဆုံးသူမယီဆိုရဲ့မိခင်ဒိုဝေနုဖြူကပြောဆိုသွားတာဖြစ်ပါတယ်တက်မတော်ကရွာထဲမှာရှိတဲ့လူတွေအားလုံးကိုရွာအပြင်ဘက်ကားလမ်းကိုသွားခိုင်းတဲ့အတွက်အိမ်ပေါ်မှာလဲကျနေတဲ့သမီးဖြစ်သူကိုတည်တည်ချာချာကြည့်ခွင့်မရခဲ့ဘူးလို့လည်းပြောပါတယ်မင်းဖူးကြည့်ပါအုပ်ချုပ်ရင်းမှုဦးလှစောထွန်းကမယီဆိုဟာဘလို့ပုံစံနဲ့ကြည်ထိမှန်ခဲ့ရဆိုတာကိုမပြောနိုင်ပေမဲ့ရွာထဲမှာကင်းပုံးဝက်နေတဲ့တက်မတော်ကနေရာအနှံ့ပြက်ခတ်မှုတွေလှုပ်ဆောင်ခဲ့ရလို့ပြောပါတယ်။အဲ့တော့ကတော့ဘေကိုပိုက်တာလည်းနဲ့တောင်ကိုလေးပိုက်သေးရှောက်ကိုလေးပဲစိုက်တဲ့ကတနေလုံးမှာဝိတ်နေတာကိုရွာကိုဒီနေတပိုက်ကိုပိုက်ထားတာကိုရေဟိုအဝိတ်မှာလေသူတို့ပိုက်တာကိုပေါက်တာပြေကြတော့ရှိတာကိုတည်ကြတယ်။အဲ့ဒီနေ့ကတက်မတော်စစ်ကြောင်းနဲ့အတူပါလာပြီးမင်းဖူးကြည့်ရွာအုပ်ချုပ်ရေးမှူးနဲ့အတူရှိနေခဲ့တဲ့နော်ဝေကြည်ဝအုပ်ချုပ်ရင်မှုဦးအောင်ညွန့်ရှိကလည်းသူမြင်တွေ့ခဲ့ရတာနဲ့ပတ်သက်လို့အခုလိုပြောပါတယ်။ပောက်ကွေတန်ကြားတာနဲ့ယောကိုတဟုန်ဝင်ပြီးတော့သူတို့ကအကြံပတ်တယ်လို့ယောတခုလုံးချိုပြီးတော့ပိုက်လိုက်တာ။ပိုက်လိုက်ပြီးတော့ကျွန်တော်တို့ခေါ်တယ်ကျွန်တော်နဲ့မြင်းဖူးအုပ်ချုပ်ရင်မှုနဲ့ဒီယောကြီးအနောက်ဘက်အစွမ်းမှာအင်ခီ40-20ကျော်လောက်ရှိတယ်။အဲ့ဒီအင်တွေကိုသူတို့ကတားပြီးတော့ရှာဖွေပုံစံမျိုးလုပ်မယ်ဆိုပြီးတော့ကျွန်တော်ကိုခေါ်တယ်ကျွန်တော်ကိုလေသူတို့ကတားခိုက်တယ်ပြက်ခတ်မှုတွေဖြစ်ပြီးနောက်တက်မတော်ကနေအင်းအချို့ကိုဝင်ရောက်ဆစ်ဆစ်ခဲ့တယ်လို့ကြီးရွာသားတွေကလည်းရွာအပြင်ဘက်စာတင်ကြောင်းအနည်းခေါ်ထုတ်ပြီးစစ်ကြောရဲတွေလှုပ်ဆောင်ခဲ့တယ်လို့ရွာသားတွေကပြောပါတယ်ဒါအပြင်လူ12ဦးကိုကျိုးနဲ့ရှင်အောင်ပြီးအေးအဖွဲ့နဲ့ပတ်သက်ပြီးမေးမြန်းခဲ့တယ်လို့ရွာသားတွေကပြောပါတယ်ကျိုးနဲ့တုံ့နှံခံရသူတွေကိုတက်မတော်သားတွေကရိုင်းနှက်တာတွေရှိခဲ့တယ်လို့အမည်မဖော်လို့တဲ့ရွာသားတို့ကပြောပါတယ်ပထမကျွန်တော်တို့ခေါ်တဲ့ကတနက်ပေါ်နဲ့ထူတယ်ဒါပေမဲ့တိတ်တော့မနအထင်းနေတော့တိတ်မနာဘူးပေါ့အခြေတောက်နဲ့ကန်တယ်ပြီးရင်ဟိုလက်တိတွေနဲ့ထူတယ်ပြီးရင်ဟိုကျွန်တော်တို့ကမိတ်ဆက်မှာအာသူတို့ကန်သွားနေနေနာသွားတယ်အုပ်ဆုံးမှုဆိုတော့ဒီလိုပဲကျိုးချီထားတဲ့ကျိုးတွေကိုဖြီးပြီးတော့ရိုက်တယ်ဖန်စီရှုံနာခံရသူတွေဟာညနေပိုင်းမှာပြန်လွတ်လာပြီးမဲ့ဦးတန်းဖေဦးဝေဆွထွန်းတို့နှုတ်ဦးကတော့ဒီနေ့အထိပြန်လွတ်မလာသေးပဲဖန်စီထိသိခံထားရတယ်လို့လည်းရွာသားတွေကပြောပါတယ်သေနဲ့ကြည်ထိမှန်ပြီးတည်ဆုံခဲ့တဲ့မာရီရီဆိုအတွက်ကြည်ရွာတဲ့ရောက်ရှိနေတဲ့တက်မတော်အရာရှိတို့ကငွေ3,300ကျပ်ကိုကြည်ရွာအုပ်ချုပ်ရေးမှူးကနေတဆင့်မိသားစုတွေကိုပေးအပ်ခဲ့တယ်လို့လည်းသိရပါတယ်။မြောက်ကိုအော်ကထာနဲ့ဆိုရင်ကိုကိုခွာလို့လာမယ်ထူပါမလို့ရဲထူလို့ပြီးကအဲ့ဒီငွေတွေကိုအုပ်ချုပ်ရေးမှူးနဲ့ဆိုင်အိမ်မှုတွေကိုခေါ်ပြီးလက်မှတ်ထိုးကြပါတယ်။ပြီးတော့စက်ဘော်ကကျမအမကိုငွေ3,000ပေးပါတယ်။ကျမအမကလည်းအဲ့ဒီငွေတွေကိုမယူပါဘူး။သမီးလေးတောင်ဆုံးသွားပြီလို့ပြန်ပြီးတော့အဲ့ဒီငွေတွေကိုဖုန်ကြီးကျောင်းမှာပဲလှူလိုက်လို့ပြောပါတယ်။နောက်ဆုံးကျမတို့ကြောက်ပြီးယူလိုက်ရပါတယ်။ခဏလောက်နေတော့စစ်သားတယောက်ကငွေ3,000ကိုလာပေးပြန်ပါတယ်။ကျမကလည်းမယူချင်ဘူးလို့ပြန်ပြောလိုက်ပါတယ်လို့သေဆုံးသူမယီဆိုရဲ့အတော်ဖြစ်သူဒေါ်သိန်းရင်ကပြောဆိုသွားတာပါ။မယီဆိုရဲ့ဖခင်ဦးမောင်ထွန်းလာကလည်းအခုလိုပြောပါတယ်။ကျွန်တော်သမင်းကိုတဲမတို့ကဘိုက်တက်တယ်တော့နဲ့ကျွန်တော်ကတဲမတို့ကို
မကျင်နေဘူးအဲအမှန်တရားကိုပဲလိုကျွန်ပါမင်းဖူးကြည့်ပါနေမှာအဲ့ဒီနေ့ကမပောက်ခွဲပဲကြံချိနေခဲ့တဲ့လက်နေကြီးတချို့ကိုတွေ့ရသလိုကြီးခွန်တချို့ကိုလည်းတွေ့ရပါတယ်အဲ့ဒီနေ့မနက်ကရခိုင်တပ်မတော် AA နဲ့အစိုးရတပ်မတော်တို့အကြားနှစ်ဖက်တိုက်ပွဲတွေဖြစ်ပွားခဲ့ပြီးအစိုးရတပ်ဖက်က20ဦးထက်မနည်းကြာဆုံးခဲ့တယ်လို့AA ရဲ့ပြောခွင့်ရသူခိုင်သူခါက RFA ကိုပြီးခဲ့တဲ့ရက်ပိုင်းကပြောဆိုထားပါတယ်ဒါပေမဲ့ကြေးရွာအုပ်ချုပ်ရေးမှုနဲ့ရွာသားတွေကတိုက်ပွဲဖြစ်ပွားခဲ့တာမရှိခဲ့ပဲတပ်မတော်ကရွာတွေကိုရောက်ရှိနေချိန်မှာမိုင်းပောက်ခွဲတာကိုအကြောင်းပြုပြီးတော့တပ်မတော်ကပြစ်ခတ်မှုတွေလှုံ့ဆော်ခဲ့တာလို့ပြောကြပါတယ်တိုက်ပွဲဖြစ်ပွားတယ်ဆိုတဲ့အချက်နဲ့ပတ်သက်လို့ RFA အနေနဲ့လည်းတိကျအတည်ပြုနိုင်ခြင်းမရှိပါဘူးမင်းဖူးကြေးရွာကိစ္စနဲ့ပတ်သက်ပြီးမေးမြန်းနိုင်ဖို့တပ်မတော်တည်င်းမှန်ပြန်ကြားရေးအဖွဲ့ကဘိုးမှုန်ကျော်ဇော်မင်းထွန်းနဲ့အနောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းဦးစီဘိုးမှုန်ကြီးဝင်းစုဦးတော်ကို RFA ကဒီနေ့ညနေ၄နာရီကျော်အချိန်မှာအချင်းချင်းဆက်သွယ်ခဲ့ပေမဲ့လည်းလက်ခံပြေကြားခြင်းမရှိကြပါဘူးခင်ဗျာ